ကောင်းကင်ကောင်းလေးလမ်းမိုင်းညတွေကရှေ့ချလွန်အမောင်တွေကရင်ကငါစိုးရရဲ့အော်ဒန်တွေချင်းချောင်းနဲ့ဟောဒီအလင်းမဲ့ကောင်းကင်အောက်ထဲကောင်းမလေးပုံစံကွက်ထဲကလူတွေကမားတဲ့ဘက်ကရက်ကြမတရားမှုတွေကိုပြုံးရဲ့ကြည့်နိုင်ကြပြိုင်ဘက်တွေကိုကျိုးတုပ်ပြီးမှတယောက်သေးပြေးကပထမရနေတာကို ငါတို့ကဝိုင်းပြီးလက်ခုပ်တီးပေးရမှာလားကောင်းမလေးကန်နာရတယ်မှာရေစာသလိုငါဟာလွတ်လပ်ချင်းကိုစာလောင်ခဲ့သူပါငါတို့ကိုချီနောင်ထားတဲ့ကြိုးများဘယ်အချိန်ပြတ်တော့သွားမလဲအေဂျင့်တာယာစွာနဲ့စာဝင်းနေရေးပြည်စုံရင်းမဲ့လူခွင့်ရေးတွေပြည်စုံပြီးဆိုတဲ့မူလာတန်းကလေးတယောက်ရဲ့စကားမျိုးနဲ့ငါတို့ကိုဩဝါဒမချွေနဲ့ကွ ငါတို့ကလူစင်စစ်တွေပါစကားတွေပြောခွင့်ပေးပါနားတွေကြားခွင့်ပေးပါရွေးချယ်ခွင့်တွေပေးပါတစ္ဆာစကားကိုတီးကျူးခွင့်ပေးပါကမလေးဘလူးတွေမင်းသားမျက်တဖုံချွတ်ရမယ်နေ့တကားတွေပွင့်သွားမယ်နေ့အမောင်ကိုကြိုးမိတ်ချမယ်နေ့လွတ်လပ်လေကိုရှူခွင့်ရမယ်နေ့နေရာမှန်မှာလူမှန်တွေရောက်မယ်နေ့လူကိုလူလိုအသိမှတ်ပြုမယ်နေ့ အဲ့ဒီနေ့ငါတို့အားလုံးရဲ့နေ့ကိုမျော်လင့်နေမိအခုတော့ကောင်းကင်ဟာအလင်းငတ်နေလေရဲ့စုံမျိုးထွန်း